မြင်ပြီးတဲ့သူတွေလေမြင်ပြီးတဲ့သူတွေဒီလိုကြုံလိုက်ရတာလေအဲ့ဒါမြင်ချစ်တဲ့သူတွေနင်တောင်ခံလိုက်ရတဲ့သူဖြစ်သွားနိုင်တာပဲလိန်ပိုင်းဆိုင်ရာအကြမ်းဖက်မှုနဲ့ပတ်သက်ပြီးကျမတို့နှုတ်ဆက်နေမယ်ဆိုရင်ဒါကပို့ပြီးတော့ကြီးထွားလာမှာပါဟဲ့သူဘာဖြစ်သွားလဲအိုးဒါကိုကြီးဝင်နေစားမာတို့ဝင်ပါလို့မရဘူးသူနဲ့သူ့မိသားစုရှက်ကွေးနေမယ်လိန်ပိုင်းဆိုင်ရာအကြမ်းဖက်မှုတွေကလူမှုအတိုင်းအဝိုင်းမှာဖြစ်ပျက်နေပြီးကျမတို့အလေးထားရတဲ့လူတွေကိုထိခိုက်လာတယ်ဆိုရင်ရောဒါကတကယ်ကိုကိုကြီးကိုတာကိစ္စပဲလားဒါမှမဟုတ်ဒါကိုထုတ်ဖော်ပြီးကန့်ကွက်တင်လားကျမတို့ရဲ့လူမှုပတ်ဝန်းကျင်မှာဒီလိုပြဿနာတွေမကြီးထွားလာစေဖို့ကျမတို့ရင်ထဲကအတန်တွေကိုအသုံးပြုရပါမယ်။လိန်ပိုင်းဆိုင်ရာနဲ့ကြားမအခြေပြုမှုအကြမ်းဖက်မှုတွေကဘယ်သူဘယ်ဝါရဲ့လို့သတ်မှတ်ပြီးမှဖြစ်တာမဟုတ်ပဲအသက်အရွယ်ကြားမအလူမျိုးအပြုတ်မှုအနေထိုင်ဘယ်လိုပဲဖြစ်နေပါစေအချိန်နေရာမျိုးကြုံတွေ့နိုင်ပါတယ်။ဟဲ့ညီမလေးနင်အဆင်ပြေရဲ့လား။လိန်ပိုင်းဆိုင်ရာစော်ကားမှုဒါမှမဟုတ်အကြမ်းဖက်မှုကိုခံခဲ့ရတယ်လို့ပြောလာသူတယောက်နဲ့တင်ကြုံတွေ့တဲ့အခါသူတို့တွေအတွက်ဖွင့်ဟထုတ်ဖော်ပေးဖို့မတွန့်ဆုတ်ပါနဲ့။တင့်အတန်နဲ့တင့်လုံရက်တွေကကြီးမားတဲ့အပြောင်းလဲမှုတွေပေါ်ဆောင်ပေးနိုင်ပါတယ်။တင်ရတဲ့နဲ့အခွင့်အရေးတွေနဲ့တင်ချစ်ရတဲ့သူတွေကိုဘလို့ကာကွယ်ရမယ်ဆိုတာကိုကျမတို့နဲ့အတူလေ့လာပြီးလိန်ပိုင်းဆိုင်ရာစော်ကားမှုဒါမှမဟုတ်အကြမ်းဖက်မှုတွေကိုတိုက်ဖျက်ကြရအောင်။ရှင်တန်ကြံရည်ရသူတွေရဲ့စကားတွေကိုသေချာနားထောင်ပြီးယုံကြည်ပေးပါ။အကြမ်းဖက်မှုတွေရဲ့လက္ခဏာတွေနဲ့ကုညီနိုင်မဲ့နည်းလမ်းတွေကိုလည်းလေ့လာကြည့်ပါ။တင့်အတိုင်းဝိုင်းမှာရရှိနိုင်တဲ့ဝန်ဆောင်မှုတွေအကြောင်းကိုလေ့လာသင်ယူတာ။မရှိမဖြစ်လိုအပ်တဲ့ကျန်းမာရေးဝန်ဆောင်မှုမို့ကဥပဒေရေးရာဝန်ဆောင်မှုတွေနဲ့အကြံပေးဆွေးနွေးတာ။စိတ်ပိုင်းဆိုင်ရာပံ့ပိုးမှုတွေပေးတာမျိုးစတာတွေနဲ့ကုညီနိုင်ပါတယ်။လူတိုင်းအတွက်ပုံမှုလုံးကြုံစီဖို့အတူတကွလှုပ်ဆောင်ကြပါစို့။